Hello အားလုံးပဲမင်္ဂလာပါကျွန်တော်တို့တာဘ3ယောက်တကြံတွင်မူလရတောင်တက်ခရီးစဉ်လေးကိုဘယ်လောက်လုပ်လိုက်တာပါကျွန်တော်တို့ကမော်လမြိုင်ကိုတညကျိုးသွားပြီးအိတ်ကပါတယ်ကားလက်မှတ်တွေမရလို့တကြံတွင်ဆိုတော့နောက်ရက်ကျတော့ကျွန်တော်တို့တိုးကိုက်ကိုတန်းကနေပြီးတော့မော်လမြိုင်ကနေပြီးတော့ညအိတ်နားမယ်တန်မရရွာကိုကျွန်တော်တို့ကားလေးနဲ့လာကျိုးပါတယ်အဲ့ဒီတမယာရွာမှာတညအိပ်ပါတယ်ဒါကတော့တမယာရွာကိုသွားနေတဲ့လမ်းတောက်လျှောက်ကမြင်ကွင်းလေးတွေပေါ့နော်အဲ့ဒီမှာဒီလိုတန်တရာကြီးတွေဖြတ်ကြတယ်မမြင်ဘူးတဲ့မြင်ကွင်းလေးတွေပေါ့နော်စစ်စေးဂိတ်တွေလည်းများပါတယ်ကျွန်တော်တို့ဒါတမယာရွာမှာတညအိပ်ပြီးနောက်ရက်ကျတော့ကျွန်တော်အနောက်ကကားနဲ့ကျွန်တော်တို့တစ်ဖွဲ့လုံးကြက်တိတ်သွားကြမှာပါကျွန်တော်တို့18ယောက်ပါရန်ကုန်ရဲ့မော်လမြိုင်ရဲ့ပေါင်းပြီးတက်ကြတာပေါ့နော်ဒါတမယာရောအစားထွက်ခွာတော့အဲ့မှာလမ်းမှာတရားလေးပြက်နေတာလမ်းဆင်းလျှောက်ကပါတယ်ပြီးတော့ကျွန်တော်တို့မူလအီတောင်ကြီးကိုသွားဖို့အတွက်3နာရီလောက်အဲ့ဒီကားနဲ့သွားပါတယ်45မိနစ်ကအခုလိုဖုန်တော်ကြီးဖြတ်ကြပါတယ်ဒီကူကြီးထဲမှာပေါ့နော်ကျွန်တော်တို့မနက်6နာရီစွန်းကထွက်လာတာကို9:45 10နာရီလောက်မှတောင်ကြီးကိုရောက်ပါတယ်ဒါတောင်ကြီးရောက်ပြီပေါ့နော်ရောက်ခဏီနာစမ်းကြောင်းလေးမှာကိုလက်တန့်စင်ကြတာပါမတရားလေနော်မတရားလေကျန်တဲ့ခါမှမတရားလုံးတာကြီးနဲ့တာအလန်နဲ့ပေါ့နော်တော့ဖုန်တစ်လုံးနဲ့တော့ပျော်နေတာပဲဒီကြီးစဉ်တောက်လျှောက်ကတော့ဒါကတော့ကျွန်တော်ပါတာဖ3ယောက်နေပူကြီးမှာတောင်းတက်တော့မှာဒါကျွန်တော်တို့အဖွဲ့ပါလူအစုံတိုးကိုက်3ယောက်နဲ့ဆိုရင်တိုးကိုက်အဖွဲ့နဲ့ဆိုအလုံးအယောက်20တိတိပါပုံတပါလဲပါပါတယ်ဆဆချင်းတော့ကျွန်တော်တို့အဲ့ဒီမှာကွန်းကြံ2ချံကိုအဲ့လိုမျိုးဖြတ်ကြပါတယ်ဒါကတော့တောင်ချီနတ်ကွန်းပေါ့နော်အဲ့နေရောက်ပါပြီဒါကတော့နတ်ကွန်းမှာစူတောင်းပါတယ်အမွေးတိုင်းနေထွန်းပါတယ်ကြောင်းတိုင်းနေထွန်းပြီးတော့ကျွန်တော်တော့စပြီးပင်ပန်းနေပါပြီအဲ့ဒီနေရာကို45မိနစ်လမ်းလျှောက်လာရပါတယ်တောင်ကြီးကနေဒါကတော့ဆဆချင်းတက်တဲ့ခွေးရှာထွက်တောင်ပါအဲ့အစပါအခုရောက်နေပဲလေစပက်ကျွတ်တောင်လားခုနေဒါကမူလေတောင်ကျွတ်တောင်ပြီးရင်တို့ဒီစမ်းကြောင်းတစ်ခုရောက်မယ်ပြီးရင်ရတိကြောင်းပြီးရင်ဝါတော့ပြီးငပြောတော့ပြီးရင်ခွေးရှာထွက်တော့ပြီးလို့ရှိရင်စေရုပ်တောင်ပြီးရင်သမုံဦးပြီးမှကျွန်တော်တို့ညအိမ်မက်အလဲစခန်းကိုရောက်ပါ12နာရီတီဆိုတော့နေရလဲအရန်ပူဝါတော့မှဝါတွေကလည်းမီးလောင်တာတော့လေအရန်ပင်မပါတယ်နှွေခေါင်းကြီးတက်ကြတာဂျာဒီလိုလည်းတအားပူပါတယ်ဖုံလည်းရှိတယ်ဗျအခက်မသိလို့ရှိရင်ပြားလိုက်ပြီးတော့နားသေးတယ်တုတ်တော့မတုတ်ပြားတွေပေါ်ပါတယ်တောင်းပေါ့ဒါရတိကြောင်းမှာငပြောသီးစားနားကြတာကျွန်တော်တော့မတက်နိုင်တော့မောပြီးတော့အင်ကြီးချွတ်လိုက်ရပါတယ်တပေါ်လုံးချွေးတွေရွှဲနေတော့အပင်ပန်းဆုံးပါပဲဒီတောင်တက်တာຫນွေလဲຫນွေဖြစ်တယ်အရင်လည်းမိုးတယ်လူကခံမခံနိုင်တော့လား10နာရီ45တက်တာ3နာရီ45ဖြစ်တော့မယ်နားတဲ့နေရာမရောက်သေးဘူးဒါအလက်ပါသူကတော့တက်နိုင်တော့ဝါတော့အေးအေးဆေးဆေးတက်ပြီးတော့အစိုးရရောက်သွားတယ်ပေါ့နော်
ငပြောတော့ဝါတော့ကြော်လို့ရှိရင်ငပြောတော့နောက်ပိုင်းဟာထက်တက်ကသေးတယ်ဗျကျွန်တော်တို့ဒါစက်ရုပ်တောင်းလို့ဒါသူ့ဖုန်းထဲပြန်ရတဲ့ဓာတ်ပုံလေးတွေပေါ့နော်ကျွန်တော်ကအဲ့ချိန်ကျညမှောင်သွားပါပြီမတက်နိုင်တော့ဒါတင်မောဦးပါကျွန်တော်တင်မောဦးရောက်တဲ့အချိန်မှာနေအောင်မရှိတော့ပါဘူးဒါကျွန်တော်သူတင်မောဦးထိပ်မှာတက်ပြီးရိုက်တာဒါကျွန်တော်ရောက်တဲ့အချိန်မှာ9 နာရီခွဲကြာမှကျွန်တော်တို့ညအိမ်မဲ့အလဲချောင်းရောက်ပါတယ်ဒါကြီးကျွန်တော်ဒါလည်းကိုကျွန်တော်အဲ့ချိန်မှာစောင့်နေပဲတင်မောဦးမှာတင်မောဦးကနေနောက်တဲ့မိနစ်20နာရီဝက်လောက်ထပ်သွားမှအခုအလဲချောင်းညစားပြီးတော့ညအိမ်မဲ့နေရာလေးကိုရောက်တာပါတက်လို့ဆိုပေမဲ့အရန်စားလို့ကောင်းပါတယ်ကျွန်တော်ခြေလန်း2400ရှောက်ပြီးတက်ကြပါတယ်အလဲချောင်းထိကြိုက်တီကိုတစားခွဲ2ဆနေပါတော့ပေါ့နေပူပူကြီးမှတက်ကြတာနောက်ရက်ဖြစ်သွားပါပြီနောက်တစ်ရက်ကျွန်တော်တို့ခရီးစားထွက်ပါတယ်မနက်စောစောလေး6နာရီခွဲလောက်ရအောင်ထွက်တယ်ပေါ့နော်နောက်တစ်ရက်လည်းပင်ပန်းပါတယ်ဒီပုံကကျွန်တော်တို့ဟိုးနောက်ကအဲ့ဒါလမ်းမြင်နေရတယ်ကျွန်တော်တို့တက်ချင်တဲ့မူလီတောင်မှာဒါစင်အိုကွဲတောင်ကဇေဒီလေးပေါ့နော်အဲ့ဒီမှာတပ်ပုံနေရိုက်ကြတာဒါအလက်ကတော့ဆူတောင်းတယ်သူအောင်မြင်မြင်နဲ့တက်နိုင်မှုဒါကိုနေတို့အပွဲပါလမ်းမှာပိတ်နေတဲ့တေတိုဝင်းပေါ်မှာတပ်ပုံရိုက်ကြတယ်ဒါမိုက်တွေထဲဖို့အိတ်ကလေးတွေထားခဲ့ပြီးတဲ့နေရာပေါ့နော်ဒါကိုတန်းနဲ့ယောဂရုပ်ပွဲပါပုံနဲ့ဒါနောက်ရက်ကျတော့ရေထွက်ပေါ့နော်ရေထွက်မှာသားကောင်ဝင်သွားလို့ကျွန်တော်တို့ရေလဲမလောက်တော့ပါဘူးရေတက်များများကိုလိုပါတယ်ကျွန်တော်ရေတက်နဲ့ပဲအဆင်ပြေတော့ဆိုတော့ဒါလမ်းမှာတွေ့တဲ့ဆိုင်းဘုတ်လေးတွေပါအမြင်ဆိုင်းဘုတ်တွေ့ရင်အားတော့တက်ပေမဲ့ခရီးကမရောက်နိုင်သေးပါဘူးစင်လဲတောင်ထက်တက်ကမှာပဲစင်လဲတောင်ပြီးလို့ရှိရင်နေပူတောင်ဖြတ်ကပါမယ်နေပူတောင်ဖြတ်ပြီးလို့ရှိရင်တာဝါတိုင်းကုန်းမှာကျွန်တော်တို့ဒါကားလမ်းစမြင်နေရောက်ရောနော်တာဝါတိုင်းကုန်းမရောက်ခင်ဒါလေးကတော့ယေဒနာမြေပုံမှာယေဒနာမြေပုံကြည့်တက်မှရမှာတော်မီလောင်နေတာမူလအိတ်တိုင်နေရှောက်ခံကြီးအားတင်းပြီးတက်နေဒါတော့တိုးလီတာကိုတက်မှာ10 နာရီ45လောက်ဆိုတော့လူကမောနေပြီစခန်းတွေ့သမျှနားပဲနားကျင်တော့တယ်ကျွန်တော်တို့ကရေလဲကုံသွားတော့ရေတောက်ဖို့လည်းမရှိတော့လမ်းလျှောက်ဖို့တော့တော်တော်အားပြတ်သွားတာအဲ့ဒါနဲ့စခန်းတစ်ခုတွေ့တော့အဲ့စခန်းမှာနားနေတော့ကံကောင်းကျင်တော့ကားရောက်လာပါတယ်တောင်ပေါ်ကနေကားလာကြူတာအဲ့ကားနဲ့ပဲကျွန်တော်တို့တောင်ပေါ်ထိရောက်အောင်တက်ကြတယ်တယောက်2000နဲ့ဒါကအခုလွမ်းစီတီပါလမ်းမှာတောက်လျှောက်ကျွန်တော်တို့အဖွဲ့ပြန်ခေါ်သွားပါတယ်သူတို့ကတော်တော်တက်နိုင်တယ်ဗျလွမ်းစီတီမှာရောက်နေပါပြီဒါကတောင်ပေါ်စရောက်ပါပြီတောင်ပေါ်ကဘုံကြီးကျောင်းပါဒါကတော့မူလီစင်တော်ရှင်မဟုတ်ဘူးပါအဲ့ဒီကနေမိနစ်20လောက်အခုပြတဲ့ဟိုတောင်ထိပ်ကစံတော်ထက်တက်ကပါတယ်ဇီဒီကိုဒါနှစ်ယောက်ကတော့ပျော်နေတာပေါ့သူတို့ယူရီးယားမုတ်တွေရတယ်အေးတွေရတယ်အသီးတွေလည်းအစုံရှိပါတယ်တောင်ပေါ်ဒီတသီးတွေကကြိုက်တာစား9000ပါဒီညီမလေးဆိုင်မှာတော့ဆွဲဆောင်ရပါတယ်တန်ငါလို့ရတယ်ကြီးနွေဦးတွေရတယ်အကုန်ရပါတယ်ကျွန်တော်တို့အဖွဲ့ရဲ့ကံကောင်းတယ်ပဲပြောရမှာပေါ့နော်လာကြိုးတဲ့ကားနဲ့တွေ့တော့တောင်ပေါ်စောစောလေးရောက်တယ်ဗျအမှန်ဆိုနေ့လေ4နာရီ5နာရီလောက်မှရောက်မှာအခုကနေ့လေ7ခွဲလောက်နဲ့တောင်ပေါ်ရောက်လာပါတယ်တောင်ပေါ်ရောက်တော့အနားယူတပုံနေရရေမိုးချိုးပြီးတော့မှညနေဆောင်မှတောင်ပေါ်တက်ပြီးဖျားဘူးတော့ဒါတော့ကျွန်တော်သား2ယောက်ပေါ်တက်ပြီးတော့နားဖို့တက်သွားပါပြီကျွန်တော်ချက်တော့တွေကတော့ပေါက်ပြဲကုန်ပါတယ်ပြင်မှန်းလို့လမ်းကျန်းလို့သူတို့တော့ရေမိုးချိုးပြီးတော့နားပါပြီဒါကရင်ဟစ်တိုင်းပေါ့နော်အဲဒီမှာဖုန်းအင်တာနက်လိုင်းမိပါတယ်
ယူရီးယားမှုတော်တော်စုံစုံရှိပါတယ်တောင်ပေါ်မှာအေးတွေရှိတယ်ဆေးဝါးတွေရှိပါတယ်တက်တက်လွတ်ပဲရပါတယ်ကျွန်တော်တို့နားပြီးတော့တောင်ပေါ်တက်ပါပြီဖះသွားပူပါပြီနာကျွန်တော်မူလက်ဤတောင်တက်ပါတော့မယ်အပါကောတက်ခဲ့ရတဲ့တောင်မူလက်ဤရင်မြင်တော့ရောက်ပါပြီနောက်တစ်ဆင့်ထပ်တက်လိုက်အောင်ပါဟိုးမှကျွန်တော်ပြကြအောင်ထိုင်းနေလာပြီးကမ်းမင်းလုပ်တဲ့နေမြူတွေနဲ့ဆိုတော့သိမကြည့်ဘူးပြင်တန်လေးတွေနဲ့အဲ့နားမှာတောင်အောင်မှာအရန်ပူတယ်လို့တောင်ပေါ်မှာအရန်ကိုအေးပါတယ်အနွေးတယ်လိုပါတယ်ဇာတိဥရုက15-16ဝန်းကျင်ပဲရှိတာပါတောင်ပေါ်မှာဖုန်းစင်ကအပ်တန်မိပါတယ်အပ်တန်ကို data roaming ဖွင့်ရပါတယ်ပြီးတော့ time စင်ကတွေမိပါတယ်မိုးစိုးတောင်ဘက်မှာ line ပို့ကောင်းပါတယ်မြန်မာဖုန်းကတွေကတော့မမိပါဘူးအတန်တစ်မျိုးပဲမိတာပါမမြူတွေမြင်ရလားမြူတွေတောင်မတက်ဒါຫນွေခေါင်ကြီးနော်ဒီခေါင်တကြံကြီးပါနေ့လယ်9 နာရီပါကရင်ပြည်နယ်ဒေါနာတောင်နဲ့မြောက်ရီခရိုင်မြောက်ရီမြို့စုလက်ဤကမူလက်ဤတောင်ပါကြည့်ပါဦးမြူတွေပဲဒါနွေရသည်တကြံနွေဧပြီ73ဗျာဒီစင်ပါလို့ပြောလေဒီစင်ပါမူလေးဆိုင်တော်ရှင်ပါမူလေးတောင်ပေါ်မှာပါဒါကျွန်တော်တို့တိုးကိုင်းတဲ့သားကြီးနဲ့အိုးကတောင်တန်းနေရိုက်ပြကြတော့မရောက်ဘူးမလာတဲ့လူတွေမလာနိုင်တဲ့လူဒီမှာအဲ့ဒီစီရီကတော့လွမ်းစီရီပါအဲ့ကနေတက်ကြတာအဲ့ကနေတက်ရတာဒီတောင်ပေါ်တနားရီလောက်လမ်းလျှောက်တက်ကြတယ်ဒါကတော့အမျိုးသမီးတွေကဒီဖျားကြီးပဲတက်လို့ရတယ်အဲ့ကိုကြော်လာလို့တော့ပေးမကြော်ဘူးတော့ဒါကတော့ကျွန်တော်တို့ညအိတ်တဲ့ဓမ္မယုံပါဒါတော့မြူတွေနဲ့ဆိုဖြူရသိမ့်မှာပါဒါကတော့အရှိဘက်ကနေထွက်နေတာဒါအရှိဘက်ကျွန်တော်တွားရိုက်ပြအရှိရကကမ်းမင်းမနေ့ကသွားလို့မှာလေဒီအရှိတောင်ပါပေါ့ဒါတော့အရှိရပါနေထွက်တာတောင်ရဟိုအောက်မမြင်အောင်မြင်ဒါကတော့အနောက်ဘက်ပါတကွန်တိုင်းရှိတယ်
ဒေါနာတောင်တန်းတွေရဲ့အမြင့်ဆုံးဒီ6600ကျော်တဲ့ဒီရမ်းတိုက်တယ်တချန်တွင်းကိုအေးဆက်တာပဲနှင်းနေလည်းကြာတယ်နှင်းနေစိုးနေနှင်းဆက်လေးတယ်မူလဤတောင်ပေါ်မှာဓာတ်ပုံတွေရိုက်ပြီးတော့ဖျားဖူးပြီးတော့ကျွန်တော်တို့14ရက်နေ့မှာတောင်ပေါ်မှာမုံလုံးရေပေါ်တာကိုလှုပ်ရှားကြပါတယ်ဒါကကိုတန့်ပါဒါကကိုမိုးဟင်းပါဒီတယောက်ကတော့ကိုချမ်းပါဒီတစ်ခေါက်တောင်းတက်တဲ့ဖွဲ့ကမင်းကလေးများရဲဆိုရင်ကျွန်တော်တို့ကယောက်ျားလေးများသွားတယ်ဗျဒီတုံးပါလေယောက်ျားလေးကြီးတော့ကပုံများပါဒါတက်လို့ခေါက်ဆွဲပါတခြားအဖွဲ့တွေလည်းတောင်ပေါ်မှာလာတက်ပြီးတော့မုံလုံးရေပေါ်စတူဒီတာဝိုင်းလုံးကြပါတယ်မုံလုံးရေပေါ်ပထမဦးဆုံးရတာတော့ကျွန်တော်တို့ဖះကိုတွားကပ်ပါတယ်စီဒီနှစ်စုလုံးတွားကပ်ပါတယ်မင်းကလေးပဲတက်လို့ရတဲ့စီဒီနှစ်ခုအမြင့်ဆုံးကယောက်ျားလေးပဲတက်လို့ရတဲ့စီဒီနှစ်ခုလုံးတွားကပ်ပါတယ်ပြီးတော့အဲ့ဒီညနေမှာကျွန်တော်တို့မုတ်ဆိုးတောင်ကမ်းမင်းဆိုင်ကိုသွားပါပြီဒါမုတ်ဆိုးတောင်ကိုသွားတဲ့နေရာမှာရှိတဲ့ငမန်းကြောက်တုံးကြီးပါလူတိုင်းအမတရားတက်ပုံရိုက်ကြပါတယ်ဒါကိုချမ်းပါတော့တာရဲ့အချစ်တော်ပါကျွန်တော်တို့တာပါတုံရောက်ဒီညကမ်းမင်းဆိုင်မုတ်ဆိုးတောင်မှာသွားအိမ်မှာပါဒါမုတ်ဆိုးတောင်နဲ့မူလက်ဤတောင်ကြားတဲ့ကရှိုနေရလေးပါတောင်တက်တဲ့နေရာမှာလှတယ်ဆိုတာတွေကအခုမှလာတော့မှာထိုင်းနေကမ်ပိန်းလာလုပ်တဲ့အခုကျွန်တော်တို့ရောက်နေတဲ့မုတ်ဆိုးတောင်မှာရန်လှပပါတယ်တောင်တန်းတွေကကျွန်တော်တို့ဖုံပင်လေတွေနေပူကြီးတွေဖြတ်လာပြီးတော့အခုတော့တောင်ပင်လေတွေနဲ့မြူတွေနဲ့တိမ်ပင်လေတွေကိုတွေ့ရတော့မှာပါလူတွေနဲ့ဝေးဝေးဝေးတဲ့နေနေအတူတူသွားကြမယ်လေနဲ့ဆိုင်နဲ့တော့ရဲ့ရင်ဝဲမှာပြောနေတဘာဝရဲ့ရင်သွေးငယ်လေတဘာဝရဲ့ရင်သွေးငယ်လေဒီကဘာမှာစစ်မဖြစ်ရမည်တနေရရှိရမယ်လေထာဝရငြိမ်းချမ်းမှုရှာကပျော်ရွှင်နေတဘာဝရဲ့ရင်သွေးငယ်လေတဘာဝရဲ့ရင်သွေးငယ်လေပိုင်ဆိုင်နာအားလုံးစွန့်ငါလေမနာလို့စရာလည်းပဲမရှိတော့ပဲဘယ်သူမဆိုအားလုံးကနုနေညီကိုလိုချင်နာမှုနဲ့လေလောကအသက်တစ်ခုတည်နေအရာရာလာပါရမည်အရာရာတန်ရှင်ရမည်ထာဝရငြိမ်းချမ်းမှုရှာကပျော်ရွှင်နေတဘာဝရဲ့ရင်သွေးငယ်လေတဘာဝရဲ့ရင်သွေးငယ်လေပိုင်ဆိုင်နာအားလုံးစွန့်ငါလေမနာလို့စရာလည်းပဲမရှိတော့ပဲဘယ်သူမဆိုအား
ရာရာလာလာလာပါရမည်အရာရာတန်တန်တန်ရှင်ရမည်ထာဝရငြိမ်းချမ်းမှုရှာကပျော်ရွှင်နေတဘာဝရဲ့ရင်သွေးငယ်တွေတဘာဝရဲ့ရင်သွေးငယ်တွေတဘာဝရဲ့ရင်သွေးငယ်တွေတဘာဝရဲ့ရင်သွေးမုံစိုးတောင်ကြီးကအရန်ကိုလာတာပါမူလီတောင်ရဲ့ဘေးကရက်တောင်ဒါကိုတန်မှာဒီကိုစီစဉ်ပေးလို့ကျွန်တော်တို့ဒီခရီးကိုထွက်ဖြစ်တာပါဒီဖေရဘူးခရီးစဉ်လေးအရန်နဲ့သဘောကောင်းပါတယ်တန်မြာရွာပါတစ်တော့မှာရှာကြည့်လို့ရပါတယ်ကိုတန်မူလအီဆိုရင်အဲ့ဒီအကိုနဲ့ဆက်သွဲလို့ရပါတယ်ဒါကတောင်ပေါ်ကနေမြင်ရတဲ့ဈေးတွေပါဒါကတော့သူစိတ်ကြီးဝင်နေတာပါကျွန်တော်တို့တာပါသုံးလုံးစစ်တူရင်နိုင်သွားလို့စတာတော့ကိုတန်အခုမှတောင်စားတက်မဲ့သူတွေအတွက်ကတော့ဒီတောင်ကအဆင်မပြေသေးပါဘူးဒါပေမဲ့စိတ်မညစ်ပါနဲ့အားသာချက်ကတော့ကားနဲ့လည်းတက်လို့ရပါတယ်ပြီးတော့တောင်တက်ဖို့အတွက်ဘာတွေလိုလဲဆိုတော့ကြောဖို့အိတ်ကောင်းကောင်းတစ်လုံးရယ်လမ်းလျှောက်တုပ်လေးရယ်ဖက်နှက်ကောင်းကောင်းရဲ့အဓိကလိုပါတယ်ဒါပေမဲ့လည်းကျွန်တော်အခုပတ်လောက်လေးကနောက်တွေ့ပါလိမ့်မယ်ဒီသားကန်နေခြေညက်နဲ့လည်းတက်ကြပါတယ်ဘာလမ်းလျှောက်တုပ်မှလည်းမလိုပါဘူးကျွန်တော်တို့ထက်လည်းမြန်အောင်တက်နိုင်ပါတယ်ကျွန်တော်တို့တက်လည်းအမောခံပါတယ်ပြောချင်တာဘာမှမရှိလဲတက်ချင်တဲ့စိတ်ရှိရင်တက်လို့ရပါတယ်အုပ်စုပုံတွေကတော့ရသလောက်ကျွန်တော်ဖုန်းနဲ့ရှိသလောက်ထည့်ထားပေမဲ့လူစုံအုပ်စုပုံကတော့ဟိုးအစားတပုံပဲပါတာပါအဲ့တော့ကျွန်တော်တာကြီးပဲပေးနေတာပါတပုံကြီးတပုံအရန်လှလွန်းတော့တောင်းနေရဓာတ်ပုံတွေကအများကြီးပါဒီဘလော့ကလည်း35မိနစ်လောက်ရှည်သွားတဲ့အတွက်ခွင့်လွှတ်ပြီးကြည့်ပေးပါလို့တီးခံပြီးကြည့်ပေးပါလို့တောင်ကျော်ကြီးတစ်ကျော်လုံးကျွန်တော်တို့သားဖ3ယောက်အချိန်ပိုင်းလေးပိုင်သွားတဲ့ပုံစံမျိုးလေးနဲ့အနောက်မှာလည်းပါပါတယ်အရန်လာပြီးကျွန်တော်တို့အရန်သွားခြင်းတဲ့နေရာလေးအမှတ်တရဖြစ်သွားတော့ဒီခရီးကိုကျွန်တော်နောက်တစ်ခေါက်ထပ်ရောက်ဖို့လည်းမလွယ်တော့သလိုဒီလူတွေနဲ့လည်းပြန်ဆုံဖို့ကတော့မဖြစ်နိုင်တော့ပါဘူးလူဆုံဖြစ်ဖို့အတွက်ကတော့လေဒီတောင်ကြီးကတော့အမြဲတမ်းရှိနေမှာပါဒီတဘာဝတရားအလှကြီးကတော့အမြဲတမ်းရှိနေမှာပါမိတ်ဆွေတို့မရောက်ဘူးရင်ဒီဗီဒီယိုလေးကြည့်တခြားတွေလည်းတင်ထားပါတယ်ဒါပေမဲ့ကိုကျမ်းမာတော့ငွေကြေးလည်းတက်နိုင်တယ်အလုပ်တွေလည်းထားခဲ့လို့ရတယ်ဆိုရင်တော့ကျွန်တော်လိုမျိုးဒီတောင်တွေကိုစမ်းပြီးတက်ကြည့်ဖို့ကျွန်တော်အကြံပြုလိုပါတယ်
ဘာဝတရားရတကယ်ကိုလှပပြီးတော့ကျွန်တော်တို့ခံစားဖို့လည်းထိုက်တန်ပါတယ်ကျွန်တော်တို့ကနေဝင်တာကိုကောင်းကောင်းကြီးခံစားရတယ်လို့တောင်းတက်တာအဲ့လိုတိတ်နေကိုအရန်လှပကြီးခံစားရတယ်ညဆိုလည်းကြဲတွေကိုကြည့်ရပါတယ်အခုဒီနေရာလေးပါအဲ့ဒီတောင်ကျောလေးပေါ့နော်ကျွန်တော်တို့သားဖ3ယောက်ခဏလေးနိုင်ဝက်1နာရီစာလောက်လေးအချိန်မှန်လေးပိုင်သွားတာပါဒီတောင်ကျောကြီးကိုကျွန်တော်တို့ကဘာရဲ့ဧည့်သည်တွေပေါ့နော်ဘာဝတရားရဲ့လှပမှုတွေအရန်ကိုအမှန်ကန်ပါရောက်တဲ့ highway လမ်းမှာများလေချစ်ချစ်လေးတပုံညီညူရင်ခွဲနေချင်ဆုံးလဲလမ်းများမဆုံးဘူးတို့တွေထိုင်ရကပါကြီးမေတော်မေ oh kiss a jam what can you match up to ne chin so you ne down thereများလေးမြစ်ပင်လေsay la neကဘာမြေတွေရဲ့တူတဲ့ရိုးရတဲ့လေးထုံးစံနေနေကဘာငယ်တဲ့ကိုရှာရင်ဖွင့်ရင် kiss a chin out the highway လမ်းမှာများလေချစ်လေးပုံညီညူရင်ခွဲဒီချင်ဆုံးလဲလမ်းများမဆုံးဘူးတို့တွေထိုင်ရကပါကြီးမေ စာစင်းပါပြီ kiss a jam what could you match up to ne chin ကိုရင်လေးစီရန်နေခက်ဆင်းလာနေတယ် down there say la ne ka ba ni ri do de yo ya de late tong san ne kiss a jam ya ba mya ne kiss a jam the chin me so ya ne down there na ne mi pele say la ne ka ba ni ri do de yo ya de late tong san ne ka ba nge de go shine when you kiss a chin what could you match up to ne chin so you ne can ya ne mi pele say la ne go ba ni de do de yo ya de le tong san ne go ba nge de go shine when you kiss a chin go ba nge de go shine when you kiss a chin ဒီကိုကရန်ကုန်ကချားတိုးပွဲနဲ့လိုက်လာတာပါကိုကျော်တန်းစင်မှာကျွန်တော်ရေခဲတောင်တွေတက်ဖို့တက်ဖိတ်ပါတယ်ဒီကိုကရေခဲတောင်တက်ဖို့တက်အတွေ့အကြုံရှိပါတယ်ကျွန်တော်တို့16ရက်နေ့တော့တောင်ပေါ်ကပြန်ဆင်းပါပြီကားနဲ့ရသလောက်ဆင်းပြီးတော့ကျွန်တော်လမ်းမှာတပ်ပုံလေးတွေအသွားတော့မရိုက်ခဲ့တာလေးတွေရိုက်ပြီးတော့တယောက်တည်းအေးအေးဆေးဆေးလမ်းလျှောက်ဆင်းခဲ့ပါတယ်လမ်းမှာတောက်လျှောက်တွေ့သမျှတေးဥတေးဖူးတွေတပင်ငယ်လေးတွေအကုန်ရိုက်လာပါတယ်ဒါလမ်းမှာတောက်လျှောက်တွေ့သမျှအပင်လေးတွေပါအတက်ခကြီးကပင်မန်းသလောက်အစင်းခကြီးကအရန်လွယ်ကူပါတယ်ဒါကကျွန်တော်တို့အတက်တော့ညှိုက်ခဲ့တဲ့အလဲချောင်းပါဒါတော့ကျွန်တော်တို့ရဲ့ကပီယာကြီးပါအလဲချောင်းရင်ကျွန်တော်တို့ထမင်းချက်ကျွေးတာပါတင်မောဦးစူတောင်းပြေးစီတွေကိုကျွန်တော်စိုးရောက်ပါတယ်တရက်တည်းကျွန်တော်ရှိမှတော့တပွဲရှိပါတယ်ကျွန်တော်လည်းစောတဲ့ပွဲပေါ့နော်ဒါတင်မောဦးကမြင်ရတဲ့မြင်ကွင်းတွေပါကျွန်တော်အတက်တုံးကမှောင်ပြီးတော့ည9နာရီခွဲလောက်မှဒီကိုရောက်တာဆိုတော့အခုအပြန်ခရီးကြမှ
အေးစစ်စစ်တပ်ပုံရိုက်ပါတယ်ကိုနေတို့အဖွဲ့ကတော့ဒီမှာနေဝင်တာကိုကြည့်ပြီးတော့မှတဲမယ်ကျွန်တော်တို့ငါပြောတော့ရွာဘုန်းကြီးကြောင်ဆင်းတာပါအဲ့တော့နောက်ကြပါတယ်တော့6ခံရတယ်လို့လည်းသတင်းကြပါတယ်ကျွန်တော်ကတော့ဒီတင်မောဦးကနေပြီးတော့ဆင်းတာစရုပ်တောင်ပြီးတော့ခွေးရှာထွက်တောင်ပြီးတော့ငပြောတော့ကြောင်ညာအိမ်မဲနေရကိုစိုးကြီးရောက်ပါတယ်နေ့လေ7 နာရီခွဲလောက်ကလေးရောက်တာပါဒါကတော့ဒေသခံကလေးတွေပါကိုရင်တစ်ပါးနဲ့မြန်ဆန်ပြီးငယ်ရွယ်ပြီးတော့ပြေးတောင်ဆင်းနေကြပါတယ်သူတို့အသက်အရွယ်လေးကိုပြန်ပြီးအားကြတာပါဗျာဒါကတော့ကျွန်တော်တို့တက်ခဲ့တဲ့လမ်းပင်မန်တက်ခဲ့တဲ့လမ်းတွေပါအတက်တုံးကဒီမှာပါချိန်ညက်နဲ့အင်ကြီးကျွန်းနဲ့တေဦးတေပူတွေပါယူပြီးအေးအေးဆေးဆေးသွားတာပါသူတို့နဲ့ကျွန်တော်တို့မပြောတော့မှပြန်ဆုံးပါတယ်မပြောတော့မှသူတို့မင်းစားပြီးတော့မှတောင်ကြီးတရက်တည်းပြီးဆင်းတာပါသူတို့ကြောင့်ကျွန်တော်12 နာရီခွဲလောက်မှာကျွန်တော်တို့ညအိမ်နားမဲ့ငပြောတော့ဘုန်းကြီးကျောင်းရောက်ပါပြီတကယ်တော့ဒီကနေဆက်ဆင်းမယ်ဆိုလို့ရှိရင်တိတ်တော့မဆင်းရတော့ပါဘူး3 နာရီဝန်းကျင်လောက်တော့ဆင်းရမယ်လူတွေပင်ပန်းမှာဆိုလို့ကိုတန်းဒီမှာလည်းတညအေးစေးအိပ်ဖို့ပြောတာပါဒါတော့ငပြောတော့ဘုန်းကြီးကျောင်းမှာဖုန်းလိုင်းမမိပါဘူးအင်တာနက်မရှိပါဘူးမီးရလဲဆိုလာမီးလေးပဲရှိပါတယ်ဒါကခုနကျွန်တော်ရှိရဖြတ်သွားတဲ့အဖွဲ့ပါမင်းစားပြီးသူတို့ကထပ်ဆင်းသွားကြပါပြီငပြောတော့ရလာတော့ကျွန်တော်ငပြောတော့ပပလေးကပုံလေးနဲ့ငပြောတော့ကျောင်းပေါ်ကပုံလေးတွေကိုကျွန်တော်မှတ်တမ်းတင်ထားတာပါဒါလေးတွေလည်းအမှတ်တရအနေနဲ့ထည့်ထားတာပါကြောက်ပြင်လေးတွေရေဦးစင်လေးတွေပြီးတော့ကျွန်တော်တို့တလန်းလုံးလိုက်တွေ့ကပ်နေတဲ့ပြားတွေပြီးတော့ကျွန်တော်တို့မမြင်ဘူးတဲ့တပင်လေးတွေတပင်ကြီးကကျလာတဲ့တတိလေးတွေပန်းမွင့်လေးတွေနဲ့တောကောင်လေးတွေမီးလောင်ထားတဲ့တောကောင်လေးတွေပါပါတယ်ဒါလေးကတော့ကတက်ပလာလေးမီးလောင်ထားတာပါ6ပြီးကျွတ်နေပါပြီဒါနဲ့အောင်မောပြီးတော့အိတ်သွားတာပါနေ့လေ3 နာရီလောက်ကျွန်တော်ရေမိုးချိုးပြီးတော့တနခါလင်းလိုက်ပါတယ်တနခါမလင်းဖြစ်တာလည်းကြာပြီဆိုတော့ဒါကတော့ကျွန်တော်တို့စားရတဲ့ညစာပါတက်လို့ဆိုရင်ဟင်းပွဲအရန်ဆုံးပါဒါကျွန်တော်စားတဲ့ဟင်းပွဲပါပုံစားပေါ့တညအိပ်ပြီးတော့18 ရက်နေ့မနက်ကျွန်တော်တို့တောင်ကြီးကိုပြန်ဆင်းပါပြီဒါကျွန်တော်တို့အတက်တုံးကပင်ပန်းပန်းဖြတ်ခဲ့ရတဲ့ဝါတော့ပါအဲ့ဝါတော့3 နာရီ4 နာရီနီးပါးလောက်ပေါ့နေပူကြီးထဲမှာပင်ပန်းပန်းဖြတ်ခဲ့ရပါတယ်ဖုံထူတဲ့နေရာလည်းရှိသလိုမီးလောင်တာတော့မီးကိုနှံ့နေအကျွင်းကြံနေနဲ့အရန်မောအရန်ပင်ပန်းခဲ့တဲ့နေရာပါမူလေးခြေချင်းတက်ပူတဲ့သူတိုင်းဖြတ်ကိုဖြတ်ကမယ်နေရာကျွန်တော်တို့အပြန်ခရီးမှာကြတော့တက်တာပဲဖြစ်ပြီးတော့တောင်ကြီးကိုမနက်10 နာရီခွဲလောက်မှရောက်ပါတယ်ဒါအသွားတော့က
ဖြတ်ခဲ့ရတဲ့ကွန်ကြံမှာဒီကွန်ကြံနေကြော်ပြီးတော့နိုင်ဝက်လောက်လမ်းပုံမှန်လေးလျှောက်ပြီးဆိုရင်တော့ကားလာကျုံမဲ့နေရာကိုရောက်ပါပြီဒါတော့တိုးခိုင်းနဲ့ကျွန်တော်သားအလက်ပါဒါတော့ကိုတန်းအိမ်ရောက်တော့ဒါရသူဂီတာတီးကြည့်တာပါဒါကျွန်တော်တို့မော်လမြိုင်ပြန်ရောက်ပါပြီနောက်တစ်နေ့မနက်ပေါ့နော်မော်လမြိုင်ပြန်ရောက်ပြီးတော့ခရီးစဉ်လေးလည်းပြီးဆုံးသွားပါပြီကျေးဇူးပါ